ဩဂတ်စ်နေ့ရက်ကကျင်းပတဲ့အမျိုးသားလွတ်တော်စည်းဝေးမှာဆွေးနွေးတယ်။ရှမ်းပြည်နယ်မြောက်ပိုင်းတခွင်ရက်ကွက်ကျေးရွာတွေမှာမူရည်စေဝါရောင်းဝယ်ဖောက်ကားနေမှုတွေကိုဖမ်းဆီးအရေးယူရေးအုပ်စုလိုက်မူရည်စေဝါသုံးဆွဲနေတဲ့နေရာတွေကိုအမြင့်ပြည့်ရှင်းလင်းဖယ်ရှားရေးနဲ့မူရည်စေဝါသုံးဆွဲသူတွေပြန်လည်ပြုစုပြောထောင်ပေးတဲ့စခန်းတွေကိုလိုအပ်တဲ့နေရာတွေမှာဖွင့်လှစ်နိုင်ရေးနဲ့ပတ်သက်တဲ့အဆိုကိုရှမ်းပြည်နယ်မြောက်ပိုင်းတခွင်ရက်ကွက်ကျေးရွာခက်များများလို့အထူးပြုစားတာအစားမြန်မာနိုင်ငံအနှံ့အပြားတွင်ဆိုတဲ့စာသားကိုပြောင်းလဲအစားထိုးပြီးအမျိုးသားလွတ်တော်ကအတည်ပြုလိုက်ပါတယ်အဲ့ဒီအဆိုနဲ့ပတ်သက်ပြီးပါဝင်ဆွေးနွေးသွားခဲ့ကြတဲ့ကိုယ်စားလှယ်တွေကလကောင်းတို့ရဲ့ဒေတာမှာဖြစ်ပျက်နေတဲ့မူရည်စေဝါရောင်းဝယ်သုံးဆွဲမှုတွေနဲ့ပတ်သက်ပြီးဆွေးနွေးကြပါတယ်။မူရည်စေဝါရောင်းဝယ်မှုဟာမြန်မာနိုင်ငံအနှံ့ဖြစ်ပွားနေတာကြောင့်အဆိုရှင်ရှမ်းပြည်နယ်မဲဆန္ဒနယ်အမှတ်3ကဦးဆိုင်ဝမ်းလိုင်တန်းမူလတင်သွင်းထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းတခွင်ရက်ကွက်ကျေးရွာခက်များများဆိုတဲ့စာသားကိုမြန်မာနိုင်ငံအနှံ့ပြားတွင်လိုပြောင်းလဲလိုက်တာဖြစ်တယ်လို့အမျိုးသားလွတ်တော်ဥက္ကဋ္ဌကဆိုပါတယ်။ကိုယ်စားလှယ်တော်ကြီးများတင်ပြဆွေးနွေးသွားတဲ့အတိုင်းပဲမူရည်စေဝါဟာမြန်မာနိုင်ငံနေရာဒေသအနှံ့ပြားမှာဖြစ်ပွားနေတဲ့ကိစ္စဖြစ်ပါတယ်။ဒါကြောင့်ဥက္ကဋ္ဌအနေနဲ့ဦးဆိုင်ဝမ်းလိုင်ခိုင်ရဲ့အဆိုကိုမြန်မာနိုင်ငံအနှံ့ပြားတွင်မူရည်စေဝါရောင်းဝယ်ဖောက်ကားနေမှုများအုပ်စုလိုက်မူရည်စေဝါသုံးဆွဲသည့်နေရာများအားအမြင့်ပြတ်ရှင်းလင်းဖယ်ရှားရေးနှင့်မူရည်စေဝါအန္တရာယ်ပညာပေးမှုများကိုရက်ွက်ကျေးရွာမကြံအရှိန်အဟုန်မြင့်တင်ဆောင်ရွက်ရေးနှင့်မူရည်စေဝါသုံးဆွဲသူများအားပြုစုကုသရေးနှင့်ပြန်လည်ထူထောင်ရေးစခန်းများလိုအပ်သည့်နေရာများတွင်တိုးမြင့်ဖွင့်လှစ်ပေးပါရန်ပြည်တော်စုအစိုးရအားတိုက်တွန်းကြောင်းအစိုးလို့ပြင်ဆင်ပါမယ်။အဲ့ဒီအစိုးကိုပါဝင်ဆွေးနွေးသွားခဲ့တဲ့တနင်္လာရီတိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်ရှင်မှာဦးဥက္ကမင်းကမူရည်စေဝါပြဿနာဟာရှမ်းပြည်နယ်မြောက်ပိုင်းတခွင်မှသာဖြစ်နေတာမဟုတ်ပဲကချင်ပြည်နယ်ကစပြီးနိုင်ငံရဲ့တောင်ဘက်တနင်္လာရီတိုင်းဒေသကြီးအစုံတည်ဖြစ်နေတာကြောင့်နိုင်ငံအတွက်မဟာအန္တရာယ်ကြီးဖြစ်နေတယ်လို့ဆွေးနွေးသားပါတယ်။ဒါကြောင့်မူရည်စေဝါပြဿနာကိုတာစီကာကွယ်ရေးဟာအမျိုးသားရေးတာဝန်တရဖြစ်လာသလိုအခုလိုပြန့်နှံ့လာနေတာကြောင့်အစိုးရအသည့်အတွက်စိန်ခေါ်မှုတရဖြစ်နေတယ်လို့ဦးဥက္ကမင်းကပြောပါတယ်။မူရည်စေဝါပြဿနာမှာသုံးဆွဲသူတွေကိုသာဖမ်းနေရရင်မြန်မာနိုင်ငံရဲ့အချင်းချောင်းတွေကစက်မှာမဟုတ်ဘူးလို့ထောက်ပြခဲ့ပါတယ်။မူရည်စေဝါသုံးဆွဲသူတွေကိုပညာပေးကာလသတ်မှတ်ပြီးနိုင်ငံအနှံ့ရက်ကွက်ကျေးရွာမကျန်ထိထိရောက်ရောက်ပညာပေးဖို့အတွက်အရက်ဘက်အဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးမြို့သားရေးအဖြစ်ထိထိရောက်ရောက်ဆောင်ရွက်သားတဲ့တယ်လို့ဦးဥက္ကမင်းကအကြံပြုဆွေးနွေးပါတယ်။ဒါကြောင့်အမျိုးသားလွတ်တော်ဥက္ကဋ္ဌကြီးအပါအဝင်အမျိုးသားလွတ်တော်ကိုယ်စားလှယ်များနဲ့အဆိုရှင်မှတဘောတူပါကရှမ်းပြည်နယ်မဲဆန္ဒနဲ့အမှတ်3မှဦးဆိုင်ဝမ်းလိုင်ခမ်းတင်သွင်းသောအဆိုမှပါတဲ့ရှမ်းပြည်နယ်မြောက်ပိုင်းတခွင်ရက်ကွက်ကျေးရွာခမ်းများများတွင်ဆိုတဲ့စကားရက်အစားမြန်မာနိုင်ငံအနှံ့မူရည်စေဝါရောင်းဝယ်ဖောက်ကားမှုများအုပ်စုလိုက်မူရည်စေဝါများသုံးဆွဲသည့်ကြောင်ကြသည့်နေရာများအမြင့်ပြတ်ရှင်းလင်းဖယ်ရှားရေးနှင့်မူရည်စေဝါအန္တရာယ်ပညာပေးမှုများကိုရက်ကွက်ကျေးရွာမှကျအရှိန်အဟုန်မြင့်တင်ဆောင်ရွက်ရေးနှင့်မူရည်စေဝါသုံးဆွဲသူများပြန်လည်ပြုစုကူတာပို့ထောက်ပေးနေသည့်စခန်းများလိုအပ်သည့်နေရာများတွင်ဖွင့်လှစ်ပေးရသို့ပြည်စင်ပြောင်းလဲရန်သဘောထားရယူသင့်ပါကြောင်းထောက်ခံအကြံပြုဆွေးနွေးအပ်ပါသည်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်အဲ့ဒီအဆိုနဲ့ပတ်သက်ပြီးကိုယ်စားလှယ်18ဦးက2ရက်ကြာဆွေးနွေးခဲ့ကြပြီးထောက်ခံမဲ200မဲ၊ကန့်ကွက်မဲ100မဲ၊ကြားနေမဲမရှိတဲ့အတွက်အမျိုးသားလွတ်တော်ဥက္ကဋ္ဌကအတည်ပြုလိုက်ပါတယ်။ဒီသတင်းကိုနေပြည်တော်ဘူရိုမှမင်းစင်ကပေးပို့တာဖြစ်ပြီးကျွန်မအီရင်လင်းကတင်ဆက်တာပါ။